ပါ။အာဒီနေ့ရပေါ့နော်မက်ရိုးစ်ကဖိတ်လာပေါ့နော်။မက်ရိုးစ်နဲ့ကြတော့အာဂျူလီဒါ SK ပွဲဆိုတာနှစ်ပွဲလောက်ရှိပေါ့နော်။ဟုတ်တဖြစ်တာဆိုတော့လေအာဘယ်လိုမြင်လဲဆိုဂျူလီဆိုအခုရွေးထားတာလေးဆိုပေါ့နော်။ပြီးမကြသေးဘူးဂျူလီကြီးရဲ့ကိုရီးယားကားထဲမှာပေါ့နော်။အာမင်းသားကမင်းသမီးကိုလက်ဆောင်ပေးလိုက်တယ်ဆွဲဂျူလီနဲ့တော်တော်တူတယ်ပေါ့နော်။ဟိုတေးလေးနဲ့လေအလိုမျိုးထင်းလဲထင်းတယ်သေးလဲသေးတယ်ချစ်စရာကောင်းတယ်ပေါ့နော်ဒီဇိုင်းလေးတွေကလေအဂျူလီကြောင့်အမ်မျိုးလေးပိုကြိုက်တာဆိုတော့လေဟုတ်အရန်ကြိုက်ပါရဲ့ဒီဇိုင်းလေးတွေကိုဟုတ်ဟုတ်ကဲ့ SK ရပေါ့နော်ဒီအခုဆိုတာဂျူလီတက်တာဆိုလဲဒါနှစ်ဆိုင်ရှိသွားပြီပေါ့နော်နောက်တစ်ဆိုင်နေအများကြီးဖွင့်နိုင်ပြီးတော့အောင်မြင်မှုတွေအများကြီးရပါစေလို့စတောင်းပေးလိုက်ပါရရှင်ဟုတ်ဟုတ်ဂျူလီကတနေ့ရဆိုရင်ဂျူလီဥဒ္ဒစမြေတစဉ်ဆိုတဲ့ဗီဒီယိုကားလေးပေါ့နော်ဟို MRT 4ကရိုက်တာပါပြီးသွားပါပြီအာပြီးတော့ဒီနေ့မှာပေါ့နော်ဒီညနေဆိုလို့ရှိရင်အီရူမာရှိုးပေါ့ကန္နမဟူစီမှာရှောက်မယ်အဲပြီးသွားရင်တော့ဂျူလီနောက်ရက်တည်ကြရင်အဲဒီဝက်ဒင်ပေါ့နော်ဒီရွှေပြည်ဘက်မှာသွားပြီးတော့ဝက်ဒင်ရိုက်မယ်ဝက်ဒင်ဖိုတိုရိုက်မယ်ပေါ့နော်ပြီးတော့ပခုတ်ကူမှာတည်င်းကျွတ်မှာပေါ့နော်ပခုတ်ကူမှာလည်းအဲပွဲရှိတယ်ပေါ့ဟုတ်ပြီးတော့လာကုံပြီးရင်တော့ဇလန်တွဲအစ်စ်ပေါ့ချစ်ရပါတော့နွေဆိုတဲ့ဇလန်တွဲမှာချစ်နွေဆိုတဲ့ကောင်မလေးဖြစ်ပြန်ပြီးတော့ဗောနော်ပရိသတ်တွေအတွက်ရိုက်အောင်မှာပါဟုတ်ကဲ့အာဇက်အရာကြတော့ဂျူလီတေချာတော့ဗောနော်ဂျူလီတို့စကရစ်မရသေးဘူးဒါပေမဲ့အာနောက်လာမှာဂျူလီတို့ဒါမန္တလေးမှာထွက်မယ်မန္တလေးရတနာဘုံတက္ကသိုလ်မှာဗောနော်ចောင်းတက်နေတဲ့ចောင်းသူចောင်းသားတွေပရဟိတကိုဦးစားပေးထားတယ်ဗောနော်ဇက်ကလေးပါဟုတ်တတိသမီးဆိုပေမဲ့အဲတတိသမီးတယောက်လိုမျိုးမဟုတ်ဘဲနဲ့ငင်ငင်ရိုးရိုးအေးအေးလေးနဲ့နေတတ်တဲ့မင်းကလေးတယောက်လို့သိရပါတယ်ဟုတ်အဲမရသေးပါဘူးမနေရဆိုတာဂျူလီဒါကိုရီးယားကကြည့်တယ်ပေါ့နော်အဲ့ဒီကအတာတွေရဲ့တရုပ်ဆောင်မှုတွေကိုကြည့်ပြီးကိုကိုအရင်ရှက်တယ်ပေါ့နော်ဘာလို့လဲဆိုတော့သူတို့က character ဆိုတာအရန်ကိုပေါ့နော်ဒီဦးစားပေးပြီးတော့ပြည်ပြင်းနဲ့တကားနဲ့တကားမထက်အောင်တရုပ်ဆောင်နိုင်တယ်ပေါ့နော်ဂျူလီတို့ကြောင့်အဲ့လိုဖြစ်နိုင်မှုအများကြီးစူးစမ်းနေရတော့မှာဟုတ်ဝမ်းစာပြေးဖို့နေတာကိုကိုကိုတော့သူများနဲ့ရှင်ရှက်မိတယ်ပေါ့နော်ဟုတ်အဖဖကပေါ့နော်အဖဖကလို့ထင်ပါရဲ့သူတို့နိုင်ငံအနေနဲ့ကြောက်လဲအဖဖကအားသာတယ်ပေါ့နော်ဂျူလီတို့နိုင်ငံအနေနဲ့ကြောက်အဖဖကမှာသူ့ဟာနဲ့သူပေါ့နော်ဟိုအဆင်ပြေတယ်လို့မျိုးပေါ့နော်ဂျူလီတို့ဒါစူးစမ်းနေရစဲဆိုတော့အဲ့အတွက်လိုအပ်တာလည်းဖြစ်နိုင်တယ်လို့ပေါ့နော်ကိုကိုတိုင်းရဲ့စူးစမ်းအထောက်မှုပေါ့ဘာလို့လဲဆိုတော့သူတို့နိုင်ငံမှာတရုပ်ဆောင်တယောက်ဖြစ်လာပြီဆိုရင်ဒါငငယ်လေးကတည်းက train ထားတာပေါ့နော် train ထားတာပြီးတော့ဇကားတကားရိုက်တော့မယ်ဆိုရင်သူတို့ရဲ့ဇက်ဝင်ကမ်းမှာပါတဲ့ဇက်ကောင်တကောင်အတွက်ကိုသူတို့က character ဆိုရဲပေါ့နော်ဒီတင်ယိုအဲ့ဒါတွေသင်ရတယ်ပြီးတော့အဲ့ဒီ character မှာပြည်ပြင်းနေဖို့အတွက်ကိုသူတို့အတွက်ကိုအချိန်တွေအများကြီးရတယ်ပေါ့ဂျူလီတို့မှာအဲ့လိုမျိုးလည်းမရဘူးပြီးတော့ဂျူလီတို့ကအနုပညာဆိုတာဝါသနာပါရရဲ့အမြင်ရယ်ပေါ့နော်ဒါတွေနဲ့ပဲကြုံကြုံတို့ဆရာတွေကသင်သွားလို့ဒါတိလာခဲ့ရတာပေါ့သူတို့လို train ထားတာမဟုတ်တဲ့အတွက်ပေါ့နော်ဟိုစနစ်တကျနဲ့ပေါ့နော်အဲ့လိုမျိုးမဟုတ်ဘူးဖြစ်တယ်လို့မျိုးပေါ့ကိုရီတက်တယ်လို့မျိုးတိတယ်လို့မျိုးလေးပဲတရုပ်ဆောင်နေရဆိုတော့အဲ့ဒါကြောင့်ကြွားမယ်လို့ထင်ပါတယ်ဟုတ်ဆောဒီတဲ့ဆိုရင်လောက်တက်တယ်အတတော်ကြတော့လေဒါပေါ့ပြောစရာကောင်းတယ်ပေါ့စိတ်ညစ်နေပြီရှုတိမအိမ့်ငိုက်နေပြီပေါ့နော်ကို့အလည်းမပါသေးဘူးဆိုတဲ့အချိန်ဆိုဒါဘာလို့ရမလဲဆိုတော့တစ်တော့ဆော့မယ်ပေါ့အဲဒါပေမဲ့တချင်းလေးတွေတော့ပေါ့ချစ်စရာကောင်းလာလေးကြတော့လေဒါလူတိုင်းလဲလုတ်တာပေါ့နော်ဒီတရုပ်ဆောင်တဲ့လူတွေမဟုတ်ဘူးပေါ့နော်တခြားပေါ့နော်အပြင်ကပေါ့နော်ညီမလေးမောင်လေးလည်းလုတ်ကြတယ်ပေါ့နော်ဆိုကျူလေးကသူများလည်းမတူချင်ဘူးကိုလုတ်လိုက်တဲ့ဟာလေးတစ်ခုပါပေါ့နော်ဟိုရီးစရာဆိုလဲရီးလေရမယ်ပေါ့နော်ဟိုရှက်ကလည်းမရှက်တော့ဘူးလေပြီးသူများလို့လက်တော့ဝတ်တာလည်းမကတတ်ဘူးဆိုတော့လေအဲ့တော့ကိုလုတ်တဲ့လိုမျိုးပေါ့နော်ရီးစရာပြည့်ပြီးရောဆိုလုတ်လိုက်တာပေါ့အရင်ပေါ်ပါလားအဲ့တော့ရှိတော့ရှိမှာပေါ့နော်ဂျူလီကြောက်ရလဲဟိုအဲ့လိုမျိုးဒီတခုခုလေးပေါ့ activities တခုခုလုပ်လိုက်လို့ရှိရင်တော့ပေါ့နော်ကိုမတည်သေးတဲ့လူတွေလည်းတည်သွားတာလေးတို့တွေ့ရပါတယ်ဟုတ်ပြောတော့မပြောတတ်ဘူးပေါ့နော်တရုပ်ဆောင်တော့အားပေးရလားပေါ်တာရောအားပေးရလားအာဂျူလီကိုပေါ့အဖေနဲ့ပြိသက်ကြီးပေါ့နော်ဂျူလီကအများကြီးစူးစမ်းနေတယ်ပေါ့နော်အာ19ရက်နေ့မှာဆို8:45မှာပေါ့ရတောက်မောင်ကအလင်းငါဆိုတဲ့ဇလန်တွဲမှာပြိသက်စီကိုပေါ့အလင်းငါဆိုတဲ့ကောင်မလေးတယောက်အနေနဲ့ပြန်လာခဲ့ပြီပေါ့နော်ပြီးတော့ဥဒ္ဒစမြေတစဉ်ဆိုတဲ့ကားလေးကလည်းဒီနှစ်တော့မဟုတ်ပေါ့တလာပိုင်းထဲမှာပေါ့နော်ဗီဒီယိုကားလေးကလည်းထွက်အောင်မှာပါလို့ဇလန်တွဲအစ်စ်ကလည်းဂျူလီရိုက်နေတယ်12လပိုင်းမှာဆိုလဲအာချူချူချစ်ဆိုတဲ့ကောင်မလေးအနေနဲ့ပေါ့ဇလန်တွဲပေါ့နော်ရွှေကူးစားဆောင်ကမြေဆိုတဲ့ဇလန်တွဲအစ်စ်လည်းထက်လာအောင်မှာပါလို့အဲ့တော့ဂျူလီကိုအများကြီးတွေ့ရအောင်မှာဖြစ်တဲ့အတွက်ပေါ့နော်အားပေးပါအောင်လို့ပြောချင်ပါတယ်ဟုတ်